စပင်ရှင်နဲ့မင်းသားကျွန်တော်တယောက်ပဲရှိတာညီမတပီလုံးကအကုန်လုံးကစပင်ရိုးနေတယ်ပြောပါဒွေဟိုကပါလဲအကုန်လုံးပဲလေညီမကိုသားကြီးဆိုရင်ဒွေကြီးအောင်ဖြစ်တယ်ပြောပါအဲစရုံးကျွန်တော်ဟိုဟာလေတရုတ်ပြည်မှာဆိုဘောလုံးမင်းသားတို့ပေါ့ရှိတယ်ပြည်မှာအော်ညောပြည်မှာကျတော့လေစရုံးမင်းသားပေါ့ဟုတ်မှန်းဟုတ်မှန်းဟိုပြင်ဆင်နေပါတယ်ဘယ်ရာကြီးပြင်ဆင်နေရလဲအကုန်လုံးပဲဘာမှန်းအောင်ကျွန်တော်မသိတော့အကုန်လုံးပဲဟိုဟာချောရလဲအဓိကတော့ချောရတော့သူပြင်ဆင်တာများပါတယ်ကျွန်တော်အလုပ်လုပ်နေတယ်ဒါပေမဲ့ကျွန်တော်လည်းပြင်ဆင်နေရပါတော့ဒီလိုပဲကျွန်တော်တို့နှစ်ယောက်ပေါင်းပြီးတော့ပြင်ဆင်နေတယ်ဘာတွေပြင်ဆင်နေလဲဆိုတော့ကျတော့ကျွန်တော်တို့အဲ့ဒီပြင်ဆင်နေတဲ့ဟာလေးတွေကိုကျွန်တော်တို့ကျွန်တော်ဗီဒီယိုလေးတွေရိုက်ထားတာရှိတယ်ပေါ့နော်အဲ့ဒါအဲ့ကြရင်တော့ပရိသတ်ကတက်တက်အေးစေးထက်ကြည့်ရအောင်ရှိတယ်ကျွန်တော်ခီးတော့လက်ပံများကြက်ကြော်လက်ပံများကြက်ကြော်အဲ့လက်ပံများကြက်ကြော်အဲ့များကြက်ကြော်ပြီးတော့အဲ့ရှောက်ကောက်ဆဲရှောက်ကောက်ဆဲဆိုလဲဆိုင်ရပြူးနေတဲ့ဆိုင်ဒီဇိုင်းရယ်ပုပ်ပွားဆိုင်ဆိုင်ရယ်ရှိတယ်အဲ့အဲ့လိုပေါ့သူကနေရာအတိအကျ location နဲ့တည်းကတော်တယ်တနေ့တချီရဟာလေးအဓိကစားကြတာပေါ့ဟုတ်တယ်အဲ့လိုမျိုးပေါ့ဟုတ်သူ့ရဲ့ point လေးတွေရှိတယ်ဘယ်လိုမျိုးဟိုလိုအပ်ချက်တွေတော့ရှိပါသေးတယ်။ဘာဖြစ်လို့ကျွန်တော်ကအခုမှဒါနမကျွန်တော်ငားကားပဲရှိသေးတာလေ။ကျွန်တော်ငားကားပဲရှိသေးတာ။ဟိုကျွန်တော်ရဲ့အရှိရာကားတွေကလည်းဒီမျိုးကျော်တို့ဒီရှယ်အွန်လန်တို့ကလည်းပေါ့တော့တစ်တော့မှာဟိုတစ်တော့တွေကျွန်တော်ဆိုရှယ်မီဒီယာမှာပေါ့နော်အဆက်မပြတ်မြင်ရတော့ဟိုဒီစိတ်နေလို့ထင်တာပေါ့နော်။အမှန်တော့ကျွန်တော်ကအခုမှကြုံတင်တာငားကားပဲရှိသေးတယ်။ငားကားပဲရှိသေးတယ်ဆိုတော့ဟိုကျွန်တော်မှလိုအပ်ချက်တွေကလည်းအများဟိုအများအားရှိနေပါဘောเนาะပြီးတော့အခုဆိုရင်လည်းဒီဒီဒါရိုက်တာဦးမီးဘွားပါเนาะဦးမီးဘွားဆိုတာကျွန်တော်တို့ငငယ်လေးတည်းကကြည့်ခဲ့ရတဲ့ဟိုလေးစားရတဲ့ဒါရိုက်တာလည်းဖြစ်တယ်ပြီးတော့အဲ့တော့ကျတော့ကျွန်တော်သူနဲ့ရရတော့ကျွန်တော်အရန်ဂုံယူမိတယ်ကျွန်တော်ပြောအဲ့တော့ကျတော့ကျွန်တော်ဦးဘွားစီရလည်းကျွန်တော်ပညာလေးကျွန်တော်ရတယ်အများကြီးရတယ်ဆိုတော့ဟိုကျွန်တော်လေးလာရင်းနဲ့ပဲကျွန်တော်ကိုကျွန်တော်တိတိကျကျလေးရောကျွန်တော်အတက်နိုင်ဆုံးတော့ကျွန်တော်ကြိုးစားထားပါတယ်ခင်ဗျာလိုအပ်ချက်ကတော့အမြဲတမ်းတော့ရှိနေနိုင်ပါတယ်ဟုတ်အကုန်လုံးကကောင်းကြပါတယ်ဟိုအပေးယူလဲမြကြတော့လောက်ရတာအဆင်ပြေပါတယ်ဒီချက်မောင်းလဲတော်တော့အကုန်လုံးတော်ကြပါတယ်ဟိုအဲ့တော့ကျတော့ကျွန်တော်တို့မှာထူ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 တော့ဘာမှပြောကြတော့မရှိပါဘူးကိုကာရီတာပုံမှာကိုတေတေချာချာအကုန်လုံးကနေရတော့ဆိုတော့အပေးယူလဲမြပါတယ်အဆင်ပြေပါတယ်မင်းကမင်းကတောင်းလို့အားမရဟမ်တလောကလုံးမှာလောင်းနေတာလောင်းပါငါနဲ့တလောကလုံးရှို့ပြတော့အဲကျွန်တော်ဒီကားမှာတော့အဆူမခံရဘူးအဆူမခံရဘူးဒါပေမဲ့ဟိုဟိုဆူတော့ဆူလောက်တဲ့အထိတော့မဖြစ်သွားဘူးပေါ့နော်ဒါပေမဲ့ဟိုတားရေမင်းဒီယာကတော့ဘာတွေလိုနေလဲဘာတွေလိုနေလဲမင်းမျက်လုံးကဘလို့ဖြစ်ချင်းလဲအဲအဲ့လိုမျိုးပေါ့အဲ့လိုမျိုးလေးတော့ကျွန်တော်ပြန်ရရတာလေးပဲရှိတယ်အဲ့ဒါတော့ကျွန်တော်မှမဟုတ်ပါဘူးဘူကအကုန်လုံးပေါ့ဘူးတော့ပြောပါလားပြောပါလဲဆိုတော့အခုနကျွန်တော်ပြောသလိုပဲပေါ့ဒါရိုက်တာရဲ့အောက်မှာပဲအကုန်လုံးကရှိရတဲ့ဥပွားကြဒီဇက်ကိုစီးတာဆိုတော့သူ့ရဲ့လမ်းညွှန်မှုအောက်မှာပဲကျွန်တော်တို့လိုအပ်တာတွေကတော့ပြန်ရရတာတွေလည်းရှိပါတယ်ဒါပေမဲ့ဥပွားကမစုပါဘူးမစုပါဘူးတည်တည်ကြာကြာတော့ပြောပြပါတယ်ပြီးတော့ကျွန်တော်ကကြတော့လေဥပွားအနေနဲ့ရှင်းရရင်ကျွန်တော်အရန်အစ်စ်ကိုရန်တဲ့ဆိုတော့တည်တည်ကြာကြာလေးကျွန်တော်ကရှိမှလည်းဒါဟိုကားကကျွန်တော်ယုံတင်တဲ့ကားရဲ့ခုနပြောဆို၄ကားလောက်ပဲရှိရဆိုတော့ဒီတဲ့ကြာကြာလေး view တစ်စိုက်တော့တင်ပြပေးပါရစေ။အဲ့ပုံမှာလည်းကျွန်တော်လည်းလေးလေးစားစားနဲ့ကျွန်တော်လုပ်တော့လုပ်ခဲ့ပါရစေ။ဒီကားကကြတော့ဘယ်လိုမျိုးပေါ့။ဟိုဒီကားလည်းမတူဘူးဗျာတရား။ဒီကားလည်းမတူဘူးအဲ့လိုဇိုးကားလည်းမဟုတ်ဘူးနော်။ဟိုကျွန်တော်ဂန်စတာလည်းမဟုတ်ဘူး။ကျွန်တော်ရိုးရိုးလူပဲ။ရိုးရိုးကျွန်တော်ပုံကတော့ကျွန်တော်ပုံကတော့ကျွန်တော်နည်းနည်းမျက်နှာမာတော့ကြတော့အဲအဲ့လိုမျိုးပေါ့နော်။ဟိုထင်ရတာပေါ့နော်။အဲတခြားကာရီတာတွေလည်းရှိပါတယ်ကျွန်တော်အခုရိုက်ထားတဲ့ကားလေးတွေလည်းရှိပါတယ်ကာရီတာတော့မျိုးစုံကတော့တဖြည်းဖြည်းမြင်ရမှာပေါ့နော်အခုမှကျွန်တော်ခုနပြောလို့ကျွန်တော်ငါးကားပဲရှိသေးတယ်ဆိုကျွန်တော်ကာရီတာမျိုးစုံတော့မမြင်ရသေးပါဘူးအဲ့တော့ဆက်လက်ကြည့်ချက်ပါဦးစပင်ရှင်နဲ့မင်းသားကျွန်တော်တယောက်ပဲရှိတာညီမတပီလုံးကအကုန်လုံးကစပင်ရိုးနေတယ်ပြောပါဒွေဟိုကပါလဲအကုန်လုံးပဲလေညီမကိုသားကြီးဆိုရင်ဒွေကြီးအောင်ဖြစ်တယ်ပြောပါအဲစရုံးကျွန်တော်ဟိုဟာလေတရုတ်ပြည်မှာဆိုဘောလုံးမင်းသားတို့ပေါ့ရှိတယ်ပြည်မှာအော်ညောပြည်မှာကျတော့လေစရုံးမင်းသားပေါ့ဟောကျွန်တော်ညံ့ပါပါအခုမညံ့သေးရဟုတ်ကျွန်တော်ညံ့ပါအခုကမညံ့သေးဘူးကျွန်တော်နည်းနည်းရသတော့ရဲ့လေဘူးပြီးတော့သပင်းအရှိနဲ့သပင်းအရှိနဲ့ဘဝရဲ့အများကြီးပဲတဲ့ပါဟိုဆိုလိုချင်တာကသပင်းရှိချင်းမရှိချင်းကတော့အဓိကမကြောက်ဘူးကျွန်တော်ထင်တာပဲဘာဖြစ်လို့သပင်းအရှိနဲ့အသေးသေးလေးရှိတယ်လမ်းသေးသေးလေးရှိတယ်ဂရောင်းသားတွေလည်းရှိတယ်ပြည်မှာအကုန်လုံးရှိရတယ်။သပင်အတူအရှင်နဲ့တော့ကျွန်တော်တော့မဆိုင်ဘူးလို့ကျွန်တော်ထင်တာပဲ။ဘဝမျိုးစုံကသပင်မျိုးစုံနဲ့လူတွေကအများကြီးရှိကြတာပဲ။ဟ
်ဟုတ်တယ်အဲ့တော့ကျတော့ဒါပေမဲ့ဟိုသပင်းအရှိကိုပြောတာမဟုတ်ပါဘူးကျွန်တော်ညက်ဖို့တော့အစီအစဉ်ရှိပါတယ်အခုတော့မဟုတ်ဘူးပေါ့နာမည်မကြီးခင်တည်းကဟိုးအဆိုတော်ဘုရားနာမည်မကြီးခင်တည်းကကျွန်တော်သပင်းအရှိနဲ့ပဲဆိုတော့ခက်ကတော့15နှစ်18နှစ်တော့ရှိပြီအဲ့တော့ကျွန်တော်ဆိုင်မှာရှော်တာများပါတယ်ကျွန်တော်ကားတွေလည်းညောင်းလို့တဲ့မှာကုန်းကကွာတယ်ဒရိုင်ယာမုတ်ရတယ်သိပ်ဆင်းပြီးဘူးသင်ပြောကျွန်တော်ဆိုင်မှာပဲရှော်တာများပါတယ်အဆုလို့နိုင်ပါတယ်ဘယ်ရာမှမြဲအောင်ဟုတ်တယ်အခုကကျွန်တော်မညက်ချင်လို့မညက်တာကောင်းပါတယ်ကောင်းပါတယ်ဟိုပြင်ဆင်နေပါတယ်ဘယ်ရာကိုပြင်ဆင်နေရလဲအကုန်လုံးပဲဘာမှန်းတော့ကျွန်တော်မသိတော့ဘူးအကုန်လုံးပဲဟိုကချောရလဲအဓိကတော့ချောကတော့သူပြင်ဆင်တာများပါတယ်ကျွန်တော်တော့အလုပ်လုပ်နေတယ်ဒါပေမဲ့ကျွန်တော်လည်းပြင်ဆင်နေရပါတော့ဒီလိုပဲကျွန်တော်တို့နှစ်ယောက်ပေါင်းပြီးတော့ပြင်ဆင်နေတယ်ဘာတွေပြင်ဆင်နေလဲဆိုတော့ကျတော့ကျွန်တော်တို့အဲ့ပြင်ဆင်နေတဲ့ဟာလေးတွေကိုကျွန်တော်ဗီဒီယိုလေးတွေရိုက်ထားရှိတယ်ပေါ့နော်အဲ့ဒါအဲ့ကြရင်တော့ပရိသတ်ကတက်AC ထက်ကြည့်ရပါဘူးအဲကျွန်တော်အဲ့လိုမျိုးတွေတော့မပြောတတ်ပါဘူးဗျာတရားတို့တိုက်ဆိုင်တာတွေလည်းဖြစ်ရင်လည်းဖြစ်မှာပါလေအရာအလုံးကတော့ကိုမွေးတဲ့သားသမီးကတော့ကိုယ်တော့ကံကောင်းခြင်းရတယ်အကောင်းဆုံးနေတော့ဖြစ်ခြင်းရတာပဲပြန်ပါအဲ့တော့ကိုသားသမီးမှာအကောင်းဆုံးနေလို့လည်းမဆိုလိုပါဘူးပြန်ပါတိုက်ဆိုင်တာတွေလည်းဖြစ်ခြင်းလည်းဖြစ်မှာပါလေစူးစားရတာတွေနဲ့အေးစေးနေတဲ့ဟာတွေနဲ့အချိန်ကာတင့်တဲ့ဟာမျိုးလည်းဖြစ်မှာပေါ့ဟုတ်ပါဘူးအဲ့တော့ဒါတော့လည်းပြန်ပါဒီတိုင်းတော့မှဟိုပါဖြစ်နေတယ်ပြန်ပါဒီတိုင်းတော့အောက်ကြည့်လို့ဟုတ်ဒီတိုင်းတော့ကျွန်တော်ကဟိုအလိုလိုက်တာပဲလိုလိုက်တယ်လိုလိုက်တယ်ကသူလည်းရရင်တော့မစိုးပါဘူးဒါကတော့ကျွန်တော်တို့နှစ်ယောက်ရဲ့အကြောင်းပေါ့နော်ကျွန်တော်တို့ဒီတိုင်းနေနေကြအခုတော့ဟိုကိုဝင်နေဆိုတော့အေးပေါ့အရင်ထက်တော့ပိုပြီး view ဆက်ရအောင်ဟုတ်ဖြည့်တယ်ကျွန်တော်ခီးတော့လက်ပံများချက်ကြောလက်ပံများချက်ကြောအဲလက်ပံများချက်ကြောအဲများချက်ကြောပြီးတော့အဲရှားကောက်ဆွဲရှားကောက်ဆွဲဆိုတော့ဆိုင်ရပြူးနေတဲ့ဆိုင်ဒီဇိုင်းရယ်ပုပ်ပွားဆိုင်ဒီဇိုင်းရယ်ဖြည့်တယ်အဲအဲ့လိုပေါ့သူကနေရာအတိအကျ location နဲ့တရားတနေ့တစ်ချီရဟာလေးအဓိကစားကြလာပါဟုတ်တယ်အဲလိုမျိုးပေါ့ဟုတ်တယ်သူရဲ့ point တွေရှိရယ်အဲ့ point တွေထိသူရဲ့ traveling လုပ်နေလို့ဟုတ်တယ်သူမေလို့လည်းဖြစ်မှာတင်လဲဟုတ်အဲအရင်ကတော့တော့သူတိတ်မသွားအောင်တိတ်မသွားသူလည်းတိတ်မသွားခြင်းဘူးအရင်ကတော့သူအိမ်မှာ easy နေတာများတယ်ဟုတ်အဲ့တော့မပြောတယ်သူမွေးကြည့်ပါပဲသိပါတယ်ဘာသူနဲ့ဟောပို့ပြီးတော့အဲ့လိုတူစီချင်တာမျိုးလေးတွေပေါ့အဲသူနဲ့တူတူပါအဆင်ပြေပါတယ်ချောနဲ့တူတော့လည်းပိုကောင်းတာပေါ့အဲ့တော့လေကျွန်တော်တို့လည်းအဲ့လိုပဲလူများတွေပြောကြတာပဲပြောကြကျွန်တော်နှစ်ယောက်လည်းโอเคပေါ့ဒါတော့မွေးလည်းမွေးတော့မှာမွေးစမှာပဲဘလို့ပစိုးကွင်းတိုင်းမဲ့ပြရမှာပဲကိုကအကျိုးမြင်နေပြီလားကိုပစိုးကွင်းတိုင်းရောအကုန်လုံးကတော့ဆောင်းပြိုင်နေပြောတာပဲအဲ့တော့စမ်းကြည့်ရမှာပဲတော့ကြုံလာတိတ်လို့တော့မှာဆယ်လာပိုင်းနဲ့မွေးမှာဟုတ်ကဲ့စဉ်းစားထားတာလေးတော့ရှိပါလေနောက်တော့လည်းသိရမှာပေါ့နည်းနည်းဟင်းလေးပေးပါအဲ့တော့ပြီးလို့မရဘူးအဲကျွန်တော်တို့ဒီမိကားကကျွန်တော်ရဲ့အေးချမ်းမောင်ရဲ့ခင်ဝါရဲ့ပုံမမိသားရဲ့ဒါရိုက်တာဥပွားဒါကျွန်တော်တို့ DOP ဆိုရင်လည်း Assistant Director ဆိုလည်းကိုရွှေသာရဲ့ One Twin ရဲ့ပြီးရင် DOP ဆိုလည်းအာဂတိုကျွန်တော်တို့ရဲ့အားလုံးပေါင်းပြီးတော့အကောင်းဆုံးစူးစမ်းထားပါတယ်ခင်ဗျာလိုအပ်ချက်များရှိရင်လည်းခွင့်လွှတ်တိကျမ်းပေးပါလို့ပြောချင်ပါတယ်16ရက်နေ့မှာလူမပြီးမှရှိတဲ့ရုပ်ရှင်ရောအားလုံးမှာတင်မှာဖြစ်ပါတယ်အဲတော့အားလုံးသွားကြည့်ပြီးတော့လိုအပ်တာလေးတွေလည်းကျွန်တော်ရဲ့ Facebook Page မှာလာပြီးတော့ကြွေလို့ရပါတယ်အားလုံးကျေးဇူးများတင်ပါတယ်